အော်ကျွန်တော်တို့ဒါတော်ဝင်မိသားစု company ကကျွန်တော်တို့နဲ့ဟိုမိသားစုလိုဖြစ်နေပြီ။ဥက္ကဋ္ဌကြီးရလဲကျွန်တော်တို့ဟိုစာရေးဆရာပေါက်စားကလေးကကျွန်တော်တို့အစင်ဆက်မပြတ်ကူညီပေးခဲ့တာပေါ့။တော်ဝင်မိသားစုကစာပေကိုလည်းအများကြီးပံ့ပိုးပါတယ်။ကျွန်တော်တို့က consignment နိုင်တယ်ဆိုရင်နှစ်တိုင်းလာနိုင်ပါတယ်။အဲမနစ်ကဆိုလဲကျွန်တော်တို့ဒီတော်ဝင်ကဒီကိုရီးယားခီးစဉ်မဲပေါက်တဲ့သူတွေနဲ့လဲကျွန်တော်တို့ကိုရီးယားကိုအတူတူသွားခဲ့ပါတယ်ဟုတ်ကဲ့ခင်ဗျာကျွန်တော်တို့အားလုံးပြတဲ့နိုင်ငံမှာပြန်ဆိုင်မှုတွေတိတ်များလာ competition ဆိုရင်ကျွန်တော်တို့အတူပြင်ဒီလို shopping mall တွေဆိုရင်ဒါအများကြီးများဟိုတောင်းစင်တာဟာကျွန်တော်တို့ဒီ shopping mall business မှာအစောပိုင်းကနေရပါပါတယ်အခုလို shopping mall တွေများလာတဲ့အချိန်မှာလဲဒီလို cancel မဲ့ season တွေပေါ့နော်ကျွန်တော်တို့လုပ်တဲ့အခါမှာ cancel မဲ့ season တော့ကျွန်တော်ပြောချင်တာအလွန်မှန်ကန်ပါတယ်ကျွန်တော်တို့ကိုယ်တိုင်လည်းဒါကိုကြည့်နေရပါတော့ကျွန်တော်တို့cancel message season တကယ်ကားမဲဖောက်ပေးတယ်ဖောက်ပေးတဲ့သူကလည်းတကယ်ကို customer တွေရအောင်ကျွန်တော်တို့လုပ်ပေးတဲ့အစီအစဉ်ဖြစ်တဲ့အတွက်ဒါမင်္ဂလာတရားတော်နဲ့အညီပေါ့နော်ကျွန်တော်တို့ကိုယ်အားပေးတဲ့ customer တွေကိုပြန်ပြီးတော့တုံ့ပြန်တဲ့အစီအစဉ်လေးတွေလုပ်တဲ့အတွက်တောင်းဝင်မိသားစု company ကိုလည်းကျွန်တော်တို့ကဟို ethical business ပေါ့နော်ကျင့်ဝတ်နဲ့ညီတဲ့စီးပွားရေးလုပ်ငန်းတစ်ခုအနေနဲ့ကျွန်တော်တို့ကအများကြီးလေးစားပါတယ်ဒါလေးကိုပြောလိုပါတယ်ကျွန်တော်တင်တဲ့ဒီနောက်ကရလေးတွေကျွန်တော်တို့အခုလွန်ငယ်တွေပေါ့နော်တင်လေးပေးချင်တာတော့ဟို free တင်တယ်လေးတခုရှိတယ်အဲ့ဒါလေးတင်ပေးချင်တာပါကျွန်တော်တို့30ရက်နေလေ30ရက်နေတင်းကုန်နေနေအဲ12နာရီနေ2နာရီဒီစီမံခန့်ခွဲမှုပညာကိုစပြီးတော့လေ့လာတဲ့လွန်ငယ်တွေအတွက်ပေါ့နော်အဲစီမံခန့်ခွဲမှု mix up ပေါ့ introduction to management ကိုကျွန်တော်တောင်းဝင်းဆန်းနဲ့3လမှာရှိတယ်ကျွန်တော်မြန်မာဆန်းတင်တဲ့ကြောင့်မအခမဲ့တင်တာမှာ free ဖြစ်ပါတယ်စိတ်ဝင်စားတယ်ဆိုတော့ 01503172 ဆက်သွယ်ပြီးအနိုင်ပါတယ်နောက်တစ်ခါကျွန်တော် UK diploma တွေပေါ့နော် AB level 4 diploma တွေကိုကျွန်တော်မြန်မာဆန်း institute မှာလာမဲ့ဇန်နဝါရီ10ရက်ကဖွင့်လှစ်ပါမယ်အဲ့ဒါတော့တစ်နှစ်တက်ရောက်ပါမယ်ခင်ဗျာဟုတ်ကဲ့အဲကျွန်တော်ခုနပြောသလိုပဲ education ဒီနိုင်ငံမှာအလွန်တိုးတက်လာတဲ့ business ဖြစ်တယ်။ဒါပေမဲ့ကျွန်တော်တို့အများအားဖြင့်ပြောလို့ရှိတယ်ကျွန်တော်တို့ကသင်ကြားရေးကို crazy ဖြစ်လို့ပြောတာ။စီးပွားရေးလုပ်ချင်ဆရာမလုပ်နဲ့လို့ကျွန်တော်အများအားဖြင့်ပြောတယ်။ဘာလို့လဲဆိုတော့ပညာရေးဟာ business ဖြစ်တယ်။သို့တော့ business sense အားလုံးနဲ့လုပ်လို့မရဘူး။စီးပွားပညာရေးဒီကျောင်းတွေပြရင်ကျောင်းသားတွေနိုင်ရမှာ။ကျွန်တော်နိုင်ငံရေးမှာလည်းပြောတယ်ပါတီတွေပြရင်ပြည်သူတွေနိုင်ရမှာ။ပါတီတွေပြရင်ပါတီတွေနိုင်နေတော့ဒါနိုင်ငံရေးမဟုတ်ဘူး။အဲ့လိုပဲ business မှာလည်းဒီပညာရေးမှာလည်းကျောင်းတွေပြရင်ကျောင်းသားတွေနိုင်တဲ့ပညာရေးပေါ့နော်။ဒါကိုလုပ်ရမှာဆိုတော့နိုင်ငံမှာလည်းနိုင်ငံကပညာရေးတွေလိုလာတယ်။အစိုးရအနေနဲ့လည်း accreditation system တွေပေါ့နော်။ကျောင်းတွေလာဖွင့်နေတယ်ဒါပေမဲ့ဟိုအင်္ဂလန်ကလာတယ်ဂျပန်ကလာတယ်ဘာတွေမှလည်းမသိဘူးကျွန်တော်တို့ဆိုတော့နိုင်ငံမှာလည်းဒါတွေကိုစီစစ်နိုင်တဲ့ framework တစ်ခုကိုပညာရေးဝန်ကြီးဌာနအနေနဲ့လုပ်နိုင်တယ်မလို့ကျွန်တော်မျှော်လင့်ပါတယ်။အဲ့ဒီအတွက်လည်းကျွန်တော်တို့လူငယ်တွေကပေါင်းပြီးတော့လုပ်တဲ့အနေနဲ့ကျွန်တော်တို့ဒီပညာရေးကိုလုပ်တာဖြစ်ပါတယ်။ကျွန်တော်တို့အာမခံနိုင်တာတော့ကျွန်တော်တို့ဒီစာသင်တာကို crazy ဖြစ်လို့အကြောင်းတိဆောက်တာပဲ။အကြောင်းကိုဘာလို့ဖွင့်လဲကျွန်တော်မင်းကျွန်တော်နေ့တိုင်းစာသင်ခြင်းလို့ဖွင့်တာ။ Okay okay. Okay ခုနအခမဲ့သင်တန်းကတော့လူတရာကန့်သထားပါတယ်။ Diploma သင်တန်းတွေကတော့ကျွန်တော်တို့ကတန်းတန်းကို20 30လောက်ပါပဲ။ Small class လေးတွေပါကျွန်တော်တို့အဲ့လိုလေးတွေလုပ်တာဖြစ်ပါတယ်ခင်ဗျာ။ကျွန်တော်ပြောအသက်ကြီးမှပညာရှိရဆိုတာကဟိုပညာရှာတဲ့အသက်ကြီးမှပညာရှိမှာကျွန်တော်တို့ကလေလူမကတဘာဝအသက်နဲ့တင်ယူမှုအသက်ဆိုတာရှိပါတယ်ဥမာအသက်50ရှိတဲ့လူတစ်ယောက်နဲ့အသက်30ရှိတဲ့လူငယ်တစ်ယောက်ဟာအသက်50ရှိတဲ့လူကြီးတစ်ယောက်ဟာသူ10နှစ်ပဲတင်ထားတယ်အသက်30ရှိတဲ့လူငယ်လေးက15နှစ်တင်ထားတယ်ဆိုသူရဲ့ learning age ကပိုကြီးတဲ့အတွက်သူတင်ပညာရှိပါတယ်အဲတော့ကျွန်တော်ခုနပြောတယ်ကျွန်တော်လူကြီးတွေကိုအကားရောပြောတာမဟုတ်ပါဘူးသို့တော့ကျွန်တော်တို့ကအသက်ကြီးလာတိုင်းတော့ပညာမရှိပါဘူးဒါတော့သိကြပါတယ်ကျွန်တော်တို့ကပညာရှာတဲ့အသက်ကြီးဖို့လိုပါတယ်ကျွန်တော်တို့အများနဲ့ပြောပထမအရွယ်ပညာရှာဒုတိယအရွယ်ဥစ္စာရှာတတိယအရွယ်တရားရှာကျွန်တော်အများနဲ့ပြောတယ်ပထမအရွယ်ပညာရှာဒုတိယအရွယ်ဥစ္စာလဲရှာပညာလဲရှာတတိယအရွယ်တရားလဲရှာပညာလဲရှာပညာအသေးသေးထိရှာမယ်အရွယ်ဖြစ်တယ်ဘာလို့ဒုတိယအရွယ်မှာ तू ကဥစ္စာပဲရှာပြီးပညာမရှာတော့ရင်ဟိုခင်းနဲ့ညီတဲ့ပညာတွေ तू မသိရင် तू ဥစ္စာရှာတဲ့ process မှာသွားထိခိုက်တယ်ဥပမာလွန်ခဲ့တဲ့အနှစ်20 Facebook marketing ကိုမသိဘူးလုပ်ငန်းရှင်တယောက်ကအခု तू ဥစ္စာရှာတဲ့အချိန်မှာ Facebook ဆိုတော့မလေ့လာရင် marketing ကိုမလေ့လာရင် तू ဥစ္စာရှာတဲ့ process မှာလည်းသွားထိခိုက်တယ်ဒါကြောင့်ကျွန်တော်တို့ကကျွန်တော်အများနဲ့ပြောတယ်ပထမအရွယ်ပညာရှာဒုတိယအရွယ်ဥစ္စာတတိယအရွယ်တရားရှာမဟုတ်ဘူးကျွန်တော်အများနဲ့တောင်းရင်းပြပထမအရွယ်ပညာရှာဒုတိယအရွယ်လည်းပညာရှာတတိယအရွယ်လည်းပညာရှာမှာဖြစ်ပါတယ်တရားဝါဒဗုဒ္ဓဘာသာအရတော့သံသရာတစ်လျှောက်လုံးပညာရှာမှာဖြစ်ပါတယ်ခင်ဗျ